မြမချေဆောင်ပန် MAB Mobile ဖန်ဝင်ဆောင်မှုဖြင့်ဗန်လုံငတ်တစ်ခစ်စမ်းစီပါပြီ MAB Mobile ဖန်ဝင်ဆောင်မှုကိုယူဆောင်လာတော့မြမချေဆောင်ပန်ဒီကမှာတော့ကေမီနဲ့ဂျိုင်းဆက်ကြီးမျိုးနဲ့ဖျားကုန်းသူမျိုးရှိနေကြားကိဖိတ်ကြားရင်ခွင့်လင့်ရရှိမရှိမိမြန်ကြီးဖြစ်ပါဖျားသုံးသူနဲ့ကြားကိတ်ပိတ်ထားတာကြာပြီဖြစ်တယ်လို့ဖျားသုံးသူမျိုးဒေသခံတွေအနေနဲ့စီးပွားရေးတွေကြက်တဲမှုတွေကြောင့်ကြာရင်စိတ်ကြီးအမတ်ဦးစောတင်ဝင်းဟာပြန်ဖွင့်ပေးစီလိုတဲ့ဆန္ဒရှိနေတာပါဖျားသုံးသူမျိုးဒေသခံတွေရဲ့စီးပွားရေးခြေနေတွေဘလောက်ထိနစ်နာမှုတွေရှိနေတာလဲဂိတ်ပိတ်ထားတဲ့အတွက်ကုန်စည်စည်းစဲမှုတွေရပ်တန့်နေပြီးမှောင်ကိုလမ်းကတော့ပွင့်နေစေမှုဒါကလည်းနိုင်ငံအတွက်နစ်နာတယ်လို့ဒေသရဲ့စီးပွားရေးဟာနိုင်ငံကုန်စည်စည်းစဲမှုအပေါ်မှာပဲအခြေခံနေတာမို့မင်းကိုမင်းမြန်ခဲ့တာပါလို့ကြာရင်စစ်ကြီးအမတ်ဦးစောတင်ဝင်းကပြောပါတယ်ဒီနေ့ဝန်ကြီးဖြစ်သွားတဲ့ပိုင်နဲ့မှတ်ပါတယ်ရုံနေဆက်ရဲ့အခြေအနေဘလို့မှတစ်ဖက်နဲ့တစ်ဖက်ဟိုတရားသဖြင့်ဟိုမသတ်မှသေးတဲ့အတွက်ကြောင့်ဒီလိုမျိုးဝန်ကြီးရဖြစ်သွားတာမှတ်ပါတယ်ပုံစံမှုကဂိတ်ပိတ်ထားတဲ့အတွက်ကြောင့်ကုန်စည်စည်းစိမ်မှုကရပ်တန့်နေတော့မောင်ကိုတိုင်းကြီးတော့ပွင့်တာပေါ့ဒါကတော့ခုနပြောလို့ကိုယ်နိုင်ငံအတွက်လည်းနစ်နာမှုကြီးအများကြီးရှိပါတယ်ကြကြမှုမောင်းကောင်းလမ်းကြောင်းနဲ့အလိုလိုရတာကလည်းခုနပြောလို့လက်ပြလိုက်ကြည့်ပြီးပုံပေါက်နေတာပေါ့အဲကြောင့်ဒီလိုမျိုးမဖြစ်အောင်လို့တောင်းမင်းများအရင်ဖြစ်ပါဖျားသုံးသူနေဆက်ကိဟာချိုင်းမြန်မာအငင်းပွားနယ်နိမိတ်တစ်ခုလည်းဖြစ်နေတာကြောင့်ဦးစောတင်ဝင်းရဲ့မင်းမြန်ချင်းကိုစီးပွားရေးနဲ့ကုသန်းရောင်းဝယ်ရေးဝန်ကြီးဒေါက်တာတန်းမြင့်ကချိုင်းနိုင်ငံနဲ့နှစ်နိုင်ငံနယ်နိမိတ်ဆန်ရကိစ္စရပ်တွေညှိနှိုင်းသက်မှတ်ဆောင်ရွက်ပြီးမှပဲဖျားသုံးသူမျိုးနေဆက်ကုံသွေးစကန်ဖွင့်လှစ်ဖို့ကိုစီစဉ်ဆောင်ရွက်ပေးသွားမယ်လို့ပြန်လည်ဖြေကြားခဲ့ပါတယ်ကျွန်တော်ဒီတာဗီကိုဂိစကံပလင်းရကိစ္စပါလက်ရှိတပည့်နိုင်ငံနဲ့နှစ်နိုင်ငံနယ်နိမိတ်ဆိုင်ရာကိစ္စရရဒီတိုင်းတမတ်ဆောင်ရွက်ဖြည့်ရှင်းမိဖြည့်ရှင်းမိမှာဒါစကံပလင်းနိုင်ရင်ဆက်လက်ဆူဆင်းဆောင်ရွက်နိုင်ပြီဖြစ်ပါကြောင်းဒီသာစွာဖြင့်ရှင်းလင်းဖြေကြားပါတယ်ဗျာကျေးဇူးတင်ပါတယ်